Miss Universe မှာဝင်ပြိုင်မဲ့အလှမဲ့ရောင်း20ဟာရေကူးဝတ်စုံတွေဝတ်ဆင်ပြီးချောင်းသာကန်ကြီးမှာအလှတဲ့ပုံပြိုင်ပွဲဝင်ခဲ့ကြပါတယ်။ဒီကမ္ဘာလုံးကအလှမဲ့တွေဝင်ပြိုင်ကြမဲ့ Miss Universe ပြိုင်ပွဲမှာမြန်မာကိုစားပြုတဲ့အလှမဲ့နှစ်ယောက်ကိုရွေးချယ်ပြီးတွားရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်။မြန်မာနိုင်ငံကပြည်နယ်နဲ့တိုင်းတွေကစီစစ်ရွေးချယ်ထားတဲ့အလှမဲ့တွေဟာနိုင်ငံကစင်မြင့်ထက်ကိုရောက်ဖို့အကြိမ်နဲ့ကြိုးစားနေကြပါတယ်။ပြိုင်ပွဲဝင်ဖို့ Messenger နဲ့သက်ဆိုင်တဲ့ပညာတွေကိုအင်တာနက်ကနေရှာကြည့်ပါတယ်။စာပေဘဟုတုတ္တလည်းလေ့လာသလို Miss Universe ပြိုင်ပွဲတွေကိုလည်းကြည့်ပြီးလေ့လာမှုတွေစတင်နေပြီလို့အလှမဲ့ယူဇနာထွန်းကပြောပါတယ်။တမီးနေနဲ့ကတော့အရန်ကိုစူးစမ်းခဲ့ပါတယ်။အဲဆူရသည်ဖြစ်စေမရသည်ဖြစ်စေတမီးနေနဲ့ဒီပြိုင်ပွဲကိုစူးစမ်းပြီးတော့ဝင်ရောက်ရှင်ပြိုင်ချင်းဖြစ်ပါတယ်ရှင်။တမီးကတော့အင်တာနက်မှာဒေါင်းပြီးတော့စာပေဘဟုတုတ္တလည်းလေ့လာတယ်။အဲ Miss ပြိုင်ပွဲအရင်ကပြိုင်ပွဲတွေကိုကြည့်ဖြစ်ပါတယ်။ဟုတ်အများကြီးရောသမီးနေနဲ့စူးစမ်းပြီးလေ့လာထားပါတယ်ရှင်။လမယ်တတိယအတွက်ပြိုင်ပွဲဝင်မှုစိန်ခေါ်မှုတွေကိုရင်ဆိုင်ရမယ့်အခါမှာဘလို့အရာတွေကိုလေ့လာထားတယ်လဲ။လမယ်တယောက်ရဲ့တာဝန်ကြီးကဘာတွေလဲဆိုတာတွေကိုထက်ထဝင်းကပြောပြပေးမှာပါ။ Miss တယောက်အနေနဲ့ဒါအဓိကတော့ကိုဒီမကပဲနဲ့ပရာဟိတကိုအဓိကအားပေးတင်တယ်လို့ထင်ပါတယ်။အာကိုကြိုးကြီးပဲကြည့်နေရမှာပဲနဲ့သူများကိုရဲ့မြန်မာနိုင်ငံကိုစားပြုနေတဲ့သွားမစားကိုရဲ့မြန်မာနိုင်ငံတဲ့နိုင်ငံလုံးကိုချစ်မြတ်လို့စားဖြစ်အာအဖက်ဖက်ရရပေါ့နော်အားပေးကူညီဖို့ဒါတာဝန်ရှိပါတယ်လို့ပြောချင်ပါတယ်ဟုတ်ဒီအလှမယ်ရောက်20ခုစက်တင်ဘာ28ရက်နေ့ကနေအောက်တိုဘာ2ရက်နေ့ထိစကမ်းသွင်းလေ့ကျင့်သွားမှာဖြစ်ပြီးတော့ Miss Universe မြန်မာ Final ပွဲကတော့အောက်တိုဘာ3ရက်နေ့မှာကျင်းပမှာလည်းဖြစ်ပါတယ်စကန်သွင်းလေ့ကျင့်တာတွေကိုအစဉ်အဆက်လုပ်ပြီးအောင်နိုင်သူ2ယောက်တက်လာမှာဖြစ်လို့ကျန်ခဲ့တဲ့အလှမဲ့16ယောက်ကိုလည်းပရိသတ်တွေနှလုံးသားတွေကနေအတိမတ်ပြုပေးဖို့မေဘရနီတော်ကတောင်းဆိုခဲ့ပါတယ်။နော်ညီမတို့ဒီအယောက်20စလုံးကလည်းဒီ training တွေလည်းအများကြီးလုပ်ခဲ့ရတယ်။ကန့်နေလည်းလောရမယ်။တခြားခက်ခဲတွေအများကြီးလည်းလာအောင်မှာပါလို့ဘလို့ခက်ခဲပဲကြုံကြုံမောနောက်ဆုံးမှာတော့အောင်နိုင်သူ2ယောက်တော့အစဉ်ပေါ်မှာရောက်လာမယ်။ပရိသတ်တွေလည်းလက်ခွပ်အားပေးကြမှာပဲ။ဒါပေမဲ့ပေါ့နော်ညီမတို့ကျန်ခဲ့တဲ့လူ18ယောက်ကိုလည်းပေါ့နော်ပရိသတ်တွေဘက်ကနေပြီးတော့မနော်ဟိုညီမတို့အဲ18ယောက်ရဲ့စူးစမ်းမှုကိုအတိမတ်ပြုတဲ့အနေနဲ့စိတ်ထဲနှလုံးသားတွေကနေပြီးတော့ညီမတို့ကိုအတိမတ်ပြုစေချင်ပါတယ်လို့